အားလုံးပဲမင်္ဂလာပါကလေးတို့ရေအရင်တစ်ပတ်တွေကဆရာမတို့ဒီ ask and reply မှာမိခွန်းလေးတွေမေးပြီးတော့အဖြေလေးတွေဖြေပြီးတော့ variable လေးတွေထားတာเนาะဖြေထားတဲ့အဖြေလေးတွေကိုသိမ့်ဖို့နေရာလေးတွေသတ်မှတ်တာလေးတွေကိုသင်ပေးခဲ့တယ်အခုဒီတစ်ပတ်မှာကျတော့เนาะအဲ့ဒီအဖြေလေးတွေနဲ့ပြန်ပြီးတော့တိုက်တဲ့ဟာလေးပေါ့เนาะဒီအဖြေမှန်လားမှားလားဆုံးဖြတ်ချက်ချရတဲ့ဟာတစ်ခုခုနဲ့ပတ်သက်ပြီးတော့ဒီ project လေးမှာဆရာမနဲ့အတူတူရေးကြည့်ကြရအောင် project လေးစာရေးကြည့်အောင်เนาะbackdrop လေးက harsh လေးကိုဆိုတော့ backdrop ကိုဒီ stage လေးကနေရွေးလိုက်လို့ရပါတယ်အဲ့တော့ဒီမှာဒီ harsh လေးကိုယူမယ်နော် HERD harsh ဒါလေးကိုရွေးလိုက်ပါရွေးလိုက်ပြီးတော့နောက်တစ်ခုအနေနဲ့ဆရာမတို့ဒီ sprite ကိုထည့်ပေးဖို့လိုပါတယ်ဒီမြန်မာပြည်မြေပုံဒီ sprite လေးကဆရာမတို့ internet ပေါ်နေပြီးတော့ download လုပ်လို့ရတယ်နော် download လုပ်ပြီးတော့ကိုယ့်စက်ထဲမှာ save လုပ်ထားလိုက် save လုပ်ထားပြီးတော့ဒီ sprite ဒီနေရာကနေ upload sprite ဆိုတဲ့ဟာလေးရှိတယ်အဲ့တော့အဲ့ upload sprite ကနေပြီးတော့နှိပ်ပြီးတော့ဒီမြန်မာပြည်မြေပုံလေးကိုထည့်လိုက်လို့ရတယ်နော်လို့ထည့်ပြီးသွားလို့ရှိရင်ဆရာမတို့ဒီမှာမေးခွန်းမေးဖို့အတွက်ကကျတော့သူကခုနရန်ကုန်နဲ့ ARD နဲ့နှစ်ခုเนาะအဲ့ဒါလေးကိုအရင်စပြီးတော့မေးကြည့်အောင်မေးမယ့်နေရာလေးကိုအနီရောင်လေးနဲ့ကွက်ပြီးတော့ဝိုင်းပြဖို့အတွက်ဆရာမတို့ဒီမြန်မာပြည်မြေပုံရဲ့ costume နဲ့ကိုဝင်လိုက်ပါဒီ costume tab တဲ့ဝင်လိုက်ပါဝင်လိုက်ပြီးတော့ဒီမှာမြေပုံလေးရဲ့ပုံလေးရှိပါလိမ့်မယ်အဲ့ဟာကိုဆရာမနည်းနည်းလေးအကြည့်ချက်ကြည့်အောင်เนาะချက်ကြည့်ပြီးတော့မှခုနမေးခွန်းကဒီရန်ကုန်နေရာလေးကိုမေးချင်တယ်ဆိုလို့ရှိရင်ဒီမှာသူကဒီ fill ဆိုဒီအနီရောင်လေးကိုရွေးပြီးလို့ရှိရင်ဒီစုပ်တန်လေးနဲ့ဆရာမတို့ဆွဲကြမယ်เนาะဒါကရန်ကုန်နေရာလေးကိုမေးတာလေးဖြစ်သွားပြီပေါ့တို့ AR ကိုမေးမယ်ဆိုလို့ရှိရင်လည်းဆရာမတို့ကခုနမြေပုံနေရာမှာဒီ AR လေးကိုပဲဆရာမတို့ဒီလိုမျိုးလေးပေါ့နော်ဒီလိုလေးသွားပြီးတော့လုပ်ပြီးထားလို့ရတယ်နော်ဒါဆိုလို့ရှိရင်ဒီကောင်လေးကဒါ AR ကိုဆရာမတို့မေးတာလေးဖြစ်သွားပြီနော် AR မေးခွန်းမေးတဲ့အချိန်မှာဒီနေရာလေးကိုဒီလိုလေးပြပေးမယ် project မှာမေးခွန်းမေးတာလေးအဖြေတိုက်တာလေးဆက်ပြီးတော့ရေးကြည့်ကြရအောင်နော်အဲ့တော့မေးခွန်းမေးတာလေးကတော့ထုံးစံအတိုင်းဒီ sensing အောက်ထဲကဒီ ask ဆိုတဲ့ဟာလေးနဲ့ပဲမေးမှာပါเนาะအဲ့ဆရာမတို့မေးခွန်းကကြတော့ what's the city of ရန်ကုန်ဆိုပြီးတော့မေးလိုက်ရန်ကုန်ရဲ့မြို့ကဘာလဲပေါ့เนาะအဲ့တော့အရင် project တွေမှာဆရာမသင်ပေးသွားတဲ့အတိုင်းဖြေလိုက်တဲ့အဖြေကဒီ answer ဆိုတဲ့ဟာလေးနေရာလေးမှာတင်ထားတယ်လို့ပြောထားတယ်အဲ့တော့ဒီတစ်ပတ်ဒီ project မှာဆက်လုပ်ရမယ့်ဟာကဘာလဲဆိုတော့ဒီအဖြေရလို့ရှိရင်အဖြေမှန်လားမမှန်လားဆိုတာကိုဆရာမတို့စစ်ပေးဖို့လိုလာတာလေးရှိတယ်အဲ့တော့အဲ့အဖြေမှန်လို့ရှိရင်ဘာလုပ်မလဲเนาะဘာအချက်ဘာအပြုတ်အမူဘာ action လုပ်မလဲเนาะအဖြေမမှန်လို့ရှိရင်ရောဘာ action လုပ်မလဲပေါ့အဲ့တော့အဲ့ဟာကဒီတစ်ပတ်ဆရာမကလေးတို့ကိုသင်ပေးခြင်းတဲ့ဟာလေးပါเนาะ making decision ဆိုတဲ့ဟာလေးပေါ့အဲ့ဒါကဆရာမတို့ဒီ program မှာဆိုလို့ရှိရင်เนาะဒီ if then ဆိုတဲ့ဟာလေးနဲ့စစ်လေးရှိတယ် if then else ဆိုတဲ့အသုံးအနှုန်းလေးပေါ့ if မှန်ခဲ့လို့ရှိရင် then เนาะဘာလုပ်မလဲเนาะတစ်ခုခုလုပ်မယ် else မဟုတ်ဘူးဆိုရင် then do other action ပေါ့နော်နောက်ထပ်တခြားတစ်ခုကိုဘာလုပ်မယ်ပေါ့အဲ့တော့ဒီမှာကတော့ဆရာမတို့ဘာကိုအဓိကထားစစ်ပေးမလဲဆိုရင်ဒီ answer မှန်ရင်ဘာလုပ်မလဲမမှန်ရင်ဘာလုပ်မလဲဆိုတော့ဆုံးဖြတ်ချက်လေးချပေးတဲ့ဟာတွေကိုဆရာမနဲ့တူဆက်ပြီးတော့ရေးကြည့်အောင်เนาะအဖြေတိုက်တယ်ဆိုတာကကျတော့ဆရာမတို့ compare လုပ်တာပေါ့နော်နှိုင်းယှဉ်တဲ့ဟာလေးအဲ့တော့နှိုင်းယှဉ်တဲ့ဟာလေးတွေဒီ operator ဆိုတဲ့ block လေးအောက်ထဲမှာဒီမှာသူ့ရဲ့ operator သင်ချာမှာနော်နှိုင်းယှဉ်တဲ့လုပ်တဲ့ operator လေးရှိပါတယ် greater than less than equal ဆိုတဲ့ဟာလေးပေါ့နော်အဲ့တော့ညီတယ်မညီဘူးမှန်တယ်မမှန်ဘူးကဆရာမတို့ဒီ equal လေးနဲ့စစ်ပေးရမယ်ညီမျှခြင်းလေးပေါ့နော်အဲ့ဒါလေးနဲ့စစ်မယ်ဆိုတဲ့အခါကျတော့ဆရာမတို့ကဒီမှာဒီ if block ထဲမှာဒီကောင်လေးကိုလာထည့်ပေးဖို့လိုတယ်နော်ဒီလိုလေးလာထည့်ပေးရမယ်ဒါပေမဲ့ဆရာမတို့စစ်ရမယ့်ဟာကဘာလဲဆိုတော့ဘယ်ဟာနဲ့တိုက်စစ်ရမလဲဆိုတော့ခုနဖြေလိုက်တဲ့အဖြေကဒီ answer ထဲမှာရှိတယ်ဆိုတော့ဒီ answer ကိုဒီဘက်ထဲမှာလာထည့်ပေးဖို့လိုတယ်နော်အဲ့တော့ answer လေးကနော်အဲ့တော့ဒီနေရာမှာမေးခွန်းကဘာအတွက်မေးမှလဲဆိုရင်ဆရာမတို့ကဒီမှာရန်ကုန်ရဲ့မြို့လို့မေးထားတဲ့အတွက်ကြောင့်ရန်ကုန်ရဲ့မြို့ကဘာလဲဆိုကလေးလို့သိကြလားမသိနော်ရန်ကုန်ရဲ့မြို့ကရန်ကုန်ပဲပေါ့နော်အဲ့တော့ဆရာမတို့ဒီနေရာမှာဘာကိုရေးရမလဲဆိုလို့ရှိရင်ရန်ကုန်ရဲ့မြို့ကရန်ကုန်ဆိုတော့အခုဖြေလိုက်တဲ့အဖြေကရန်ကုန်လားပေါ့နော်ရန်ကုန်ဟုတ်သလားပေါ့ဒါလေးကိုဆရာမတို့ကစစ်တာလေးရေးရအဲ့တော့ဒီ if block လေးကိုဆရာမတို့ဒီအပေါ်ကဟာလေးနဲ့တွဲပေးဖို့လိုတယ်ဒီလိုလေးတွဲပေးလိုက်အောင်နော်အပေါ်ကမေးခွန်းမေးမယ်ဖြေလိုက်တဲ့အဖြေလေးက answer ထဲမှာရှိမယ်အဲ့ဒီ answer ကဒီရန်ကုန်ရဲ့မြို့လို့မြည်တဲ့ကြောင့်ရန်ကုန်ဟုတ်သလားလို့ပြန်တိုက်ပေးမယ်အဲ့တော့ဒီစင့်ထိရမယ်လို့ထင်တယ်နော်အဲ့တော့ဆရာမတို့ကမှန်လို့ရှိရင်ဘာလုပ်ပေးမလဲပေါ့အဲ့ဒီနေရာမှာဆက်ပြီးတော့စဉ်းစားရအောင် decision ချရအောင်အော်သူ့ဖြေမှန်နေပြီငါဘာလုပ်ပေးမလဲပေါ့နော်အဲ့တော့အဖြေမှန်ထုံးစံအတိုင်းဆရာမတို့မိကုန်းမှာဆိုလို့ရှိရင်နော်စာမွေးတွေဖြေတဲ့အခါတွေပါ exam တွေဖြေတဲ့အခါဆိုရင်ဒီပုတ်ကိုတမှတ်ရတယ်ဆိုရင်ဒီအဖြေမှန်ရင်သူ့ကိုတမှတ်လေးပေးလိုက်ရအောင်နော်အမှတ်ကလေးကိုတင်ထားဖို့အတွက်နေရာလေးတစ်ခု variable လေးတစ်ခု create လုပ်ပြရအောင်နော်အဲ့ဒါကဒီ variables အောက်ထဲမှာပဲရှိရဲအဲ့တော့ဆရာမတို့ဒီမှာ make a variable ဆိုပြီးတော့ဗာလေးထားမယ်ဆိုလို့ရှိရင်သူ့ကို
score ဆိုတဲ့ဟာလေးနဲ့ထားပေးရအောင်เนาะအဲ့တော့သူအမှတ်မှန်ပေါ့เนาะအခုဘာမှမလုပ်ရသေးဘူးဆိုတော့သူအမှတ်ကတော့3ညပဲရှိသေးတာပေါ့မဖြေရသေးဘူးပေါ့เนาะအဲ့တော့သူကဒီမှာအဖြေကရန်ကုန်လို့ဖြေတယ်လို့ရှိရင်သူ့ကိုအမှတ်တစ်မှတ်ပေးရမယ်ဘာလို့ဆိုတော့မှန်သွားတာအောင်เนาะအဲ့တော့အဲ့မှာအမှတ်တစ်မှတ်တိုးမယ်ဆိုတဲ့ကိစ္စကကြတော့ဆရာမတို့ဘာနဲ့ရေးပေးရလဲဆိုလို့ရှိရင်ဒီ variable အောက်မှာဒီမှာ change score by 1ဆိုတဲ့ဟာရှိတယ်ဒါတစ်မှတ်တိုးတာပေါ့เนาะတကယ်လို့2မှတ်တိုးခြင်းဆရာမတို့က2လို့ရေးလို့ရတယ်3မှတ်တိုးမယ်ဆိုရင်3လို့ရေးလို့ရတယ်အဲ့တော့ဒီမှာတော့ဆရာမတို့တပုတ်မှတ်ရင်တစ်မှတ်ပဲပေးလိုက်မယ်เนาะအဲ့တော့ဒီမှာအဖြေမှန်ရင်ဘာလုပ်မလဲဆိုတော့သူ့အဖြေမှန်ရင်သူ့ကိုအမှတ်တစ်မှတ်တိုးပေးလိုက်မယ်เนาะအဲ့ဒါကမှန်တဲ့ကိစ္စတွေဆရာမတို့စဉ်းစားထားတာအဲ့တော့ဒီ project တွေကို run ကြည့်ပါအောင်အဲ့တော့ what's the city of ရန်ကုန်လို့ဆရာမကိုပြောထားတယ်เนาะအဲ့တော့ဆရာမအဖြေမှန်ကိုအရင်ရိုက်ထည့်ကြည့်အောင်เนาะ YANGON ရန်ကုန်လို့ပြောလိုက်ရိုက်ထည့်ကြည့်လိုက်ရိုက်ထည့်လို့ရှိရင်ဒါအဖြေကရန်ကုန်ရဲ့မြို့ကရန်ကုန်ဆိုတော့မှန်တယ်မှန်တော့သူ့အမှန်တစ်မှတ်တိုးသွားလားကြည့်အောင်เนาะဒီဘောကဒီအမှတ်ကလေးကို score လေးကိုကြည့်ပါအဲ့တော့မှန်သွားတယ်ဆိုတော့ဘာဖြစ်လဲဆိုတော့တစ်မှတ်တိုးသွားတယ်အဲ့တော့နောက်ထပ်မိကုန်းတစ်ခုထပ်ထည့်ကြည့်အောင်เนาะအခုနောက်ရန်ကုန်အတွက်မေးပြီးပြီဆိုတော့ ARD အတွက်နောက်ထပ်တစ်ခုထပ်ထည့်ကြည့်မယ်အဲ့တော့ဆရာမကဒီမှာ costume လေးကိုပြောင်းပေးဖို့လိုတယ်เนาะခုဟာရန်ကုန်ကြီးပဲရှိနေသေးတာအဲ့တော့ ARD ကိုဝိုင်းထားတဲ့ပုံလေးပြောင်းကြည့်အောင်အဲ့တော့ပုံပြောင်းတာလေးကဆရာမတို့ဒီ looks အောက်ထဲမှာရှိရလို့သင်ပေးထားခဲ့ပြီမှတ်မိလားတော့မသိဘူးเนาะAR မိကုန်းကြီးမိထားပြီးတော့ရန်ကုန်ပုံကြီးပြောင်းထားလို့ရန်ကုန်ပုံကြီးပဲရှိနေသေးလို့အဆင်မပြေဘူးเนาะအဲ့တော့ဆရာမတို့ AR အတွက်မိကုန်းဆိုရင်ပုံလေးကို AR ပုံလေးပြောင်းမယ်ပြောင်းပြီးတော့အခုနမိကုန်းကတော့မိကုန်းလောက်တာနဲ့အဖြေကတော့ဒီတိုင်းလေးပဲသွားမှာဆိုတော့ဆရာမတို့ကဒီတိုင်းလေး copy ကိုပြီးတော့ပြန်ရေးပေးလိုက်အောင်မယ်เนาะအဲ့တော့ဒီဟာလေးပြန်ကြည့်ကြည့်အောင်ဒီမှာတော့ဆရာမတို့ကဘာဖြစ်မလဲဆိုရင်ရန်ကုန်မဟုတ်တော့ဘူးပေါ့เนาะ AYERWADY ပေါ့နော် ARWD ရဲ့မြို့ကဘာလေးပေါ့နော် ARWD ရဲ့မြို့ကသိလားမသိเนาะအဲ့တော့မသိဆိုတာမှန်လို့ရှိရင်သူ့ကိုအမှတ်တစ်မှတ်တိုးပေးမယ်အဲ့တော့ဒီရန်ကုန်ရဲ့မြို့ကရန်ကုန်လို့ဖြေရင်တစ်မှတ်ရမယ် ARWD ရဲ့မြို့ကိုပသိမ်လို့ဖြေလို့ရှိရင်တစ်မှတ်ရမယ်ဆိုတော့စုစုပေါင်းနှစ်ခုလုံးမှန်ရင်2မှတ်ရရမယ်เนาะတစ်ခုပဲမှန်နေဆိုလို့ရှိရင်เนาะဆရာမတစ်မှတ်ပဲရရမယ်เนาะအဲ့တော့ program လေးကိုပြန်ပြီးတော့ run ကြည့်ပါအဲ့တော့ရန်ကုန်ကိုဆရာမကမှန်အောင်ဖြေလိုက်မယ်ရန်ကုန်ပေါ့နော်အဲ့ဒါဆိုတော့သူကတစ်မှတ်ရသွားပြီနော်အဲ့တော့ဒီမှာ AR ပြောင်းထားတော့ AR ပုံလေးကိုဒီမှာဝိုင်းပြထားတာရှိရဲ့ပြီးတော့ AR ရဲ့မြို့ကိုမြည်တယ်ဆရာမက AR တိုင်းရဲ့မြို့ကိုဆရာမကမေ့နေတော့သူဘာဖြေရမှန်းမသိဘူးအဲ့တော့ AR ပဲပြန်ဖြေလိုက်မယ်နော် AYERWADY ဆိုပြီးပဲဖြေလိုက်မယ်အဲ့တော့တကယ်တမ်းကသူ့ရဲ့မြို့ကပသိမ်နော်အဲ့တော့ဆရာမအဖြေကြီးကမှားနေတယ်အဲ့တော့ဒီမှာအမှတ်က1တိုးသွားမလားမတိုးဘူးလားဆိုတာကြည့်အောင်နော်အဲ့တော့မတူသွားအောင်เนาะဘာဖြစ်လို့လဲဆိုတော့အဖြေမှားလို့ပသိမ်ဖြေရင်เนาะဆရာမဒီမှာ2မှတ်ရမယ်2ပုံလုံးမှန်တာအောင်เนาะအဲ့မဲ့ဆရာမရဲ့ ARWD အဖြေကြီးကမှားသွားတဲ့အတွက်ကြောင့်မို့လို့အမှတ်ကခုနရန်ကုန်မှန်တဲ့အမှတ်တစ်မှတ်ပဲရရေလို့အဖြေမမှန်ရင်ပေါ့ဒီခုနဟာ condition က true မဟုတ်ခဲ့ရင်ပေါ့เนาะအဲ့တော့အဲ့အမျိုးအတွက်ကိုဆရာမတို့ဘာ action လုပ်ပေးထားတာရှိတယ်လဲပေါ့အဲ့တော့အဲ့အတွက်ဒီမှာရေးထားတာဘာမှမရှိဘူးเนาะအဲ့တော့ဆရာမတို့ဒီမှာminus system ပေါ့နော်စာမေးပွဲတွေမှာဒီတချို့ exam တွေက minus system ဆိုတဲ့စနစ်ကလေးရှိအဲ့ဒါဘာလဲဆိုရင်မှန်ရင်တစ်မှတ်တိုးပေးတယ်မှားရင်တစ်မှတ်ပြန်လျှော့တယ်နော်အဲ့တော့ဆရာမတို့အဲ့ဒါလေးကိုရေးကြည့်အောင်နော်အဲ့လိုရေးဖို့ဆိုရင်ဆရာမတို့ဒီ if then နဲ့ဒီ block လေးတစ်ခုရင်းနဲ့မရတော့ဘူးနော်ဒီ control အောက်ထဲကဒီ if then ဒီ block လေးနဲ့မရတော့ဒါကမှန်တဲ့အတွက်ပဲဘာလုပ်ပါဆိုပြီးပြောထားတာရှိရနော်မှားတဲ့အတွက်ဘာလုပ်ပါဆိုတဲ့ဟာကိုပြောထားတာမရှိဘူးเนาะအဲ့တော့ဆရာမတို့ကအဲ့ဟာကိုသုံးမယ်ဆိုရင်နောက်ထပ်ဒီ block လေးနဲ့ပြောင်းသုံးပေးဖို့လိုတယ်เนาะအဲ့တော့အပေါ်က if then ဆိုတဲ့ဟာလေးကကျတော့မှန်ရင်လုပ်ဖို့အတွက်ပြောထားတဲ့ဟာလေးเนาะ else ဆိုတဲ့ဟာကကျတော့အပေါ်ကစစ်တဲ့အချက်ကမမှန်လို့ရှိရင်လုပ်ပေးရမယ် action လေးကဒီ else ထဲမှာဝင်ရေးပေးရမယ်เนาะအဲ့တော့ဒီ block လေးကိုဆရာမတို့ပြောင်းပြီးတော့သုံးကြည့်အောင်သိများများဆက်စားပြောင်းစရာတော့မလိုပါဘူးเนาะခုနစစ်ထားတဲ့အတိုင်းဆရာမတို့ကစစ်ပေးဖို့ပဲလိုတယ်ဒီအဓိကကတော့ဒီ else နေရာလေးမှာမှားရင်ဘာလုပ်မလဲဆိုတဲ့ action လေးတခုထပ်ထည့်ပေးဖို့ပဲလိုတာပါเนาะအဲ့တော့ဒီအတိုင်းဒီ if စစ်ထားတဲ့ဟာကိုဆရာမတို့ပြန်ယူလို့ရတယ်ဒီအစိမ်းကွက်လေးကိုပေါ့ဒါလေးပြန်ယူလို့ရတယ်ဒီထဲမှာထည့်ပေးလိုက်ပါ answer မှန်လို့ရှိရင်ဘာလုပ်မလဲဆိုတော့ဆရာမတို့ဒီမှာအမှတ်ကိုတစ်မှတ်တိုးပေးလိုက်เนาะဒီအဆင့်ထိကဒါခုနဒီ block ရေးထားတဲ့ပုံစံနဲ့တူတူပဲ if block ရေးထားတဲ့ဟာနဲ့တူတူပဲဒီ else ကကြတော့ဒီအဖြေမမှန်လို့ရှိရင်เนาะအဖြေမှားခဲ့ရင်ဘာလုပ်မလဲပေါ့အဲ့တော့ခုန minus system လို့ပြောထားတဲ့အတွက်ကြောင့်ဒါမှားရင်တစ်မှတ်ပြန်ပြီးတော့ short เนาะ
အဲ့တော့ short တာကဆရာမတို့ဒီမှာခုနဒီ variable ကိုပဲเนาะဒီ score ဆိုတဲ့ variable ကိုဆရာမတို့တစ်မှတ် short အောင်ပါပေါ့အဲ့တော့ဘာလုပ်မလဲဆိုရင်အမှတ်ကိုရုံးမှာဖြစ်တဲ့အတွက်ကြောင့်အရှိကအနှုတ်ကလေးထည့်ပေးရမယ်เนาะ -1 လို့ရေးလိုက်ရင်ဒါတစ်မှတ်ပြန် short တာပေါ့เนาะအဲ့တော့ဒီနေရာမှာဒီ if လေးကိုမသုံးတော့ဘဲနဲ့เนาะဒီ if else block လေးနဲ့ဒီလိုမျိုးလေးအစားပြန်ထိုးကြည့်အောင်ရန်ကုန်အတွက်လည်းအဲ့ပုံစံအတိုင်းပဲအတူတူပြန်ရေးကြည့်အောင်เนาะအဲ့တော့ဆရာမတို့ဒီရန်ကုန်မှာလည်းဒီ if စစ်တဲ့ဟာတွေကိုဖယ်ပစ်လိုက်မယ်ဒီ if နဲ့စစ်စရာမလိုတော့เนาะဒီအောက်ကဘာလေးကိုပြန်ကူးမလဲဆိုရင်ဒီပုံစံလေးပေါ့เนาะဒီ if else block လေးနဲ့ပြန်ပြီးတော့အစားထိုးပေးမယ်เนาะဒါပေမဲ့ဒီနေရာမှာဒီနာမည်လေးတော့ဒါလေးတော့ပြန်လိုက်ပေါ့เนาะဒါလေးကတော့ YANGON ပေါ့အဲ့စာကရန်ကုန်ဖြစ်ခဲ့လို့ရှိရင်မှန်ရင်တိုးပေးမယ် else မှားလို့ရှိရင်အဖြေမှားရင်တစ်မှတ်ပြန်ပြီးတော့ short program လေးကိုပြန် run ကြည့်အောင်ဆရာမဒီတစ်ခါအကုန်လုံးအမှန်တွေရွေးထည့်ကြည့်မယ်အဲ့တော့မိကုန်းနှစ်ပုတ်လုံးမှန်ရင်ဆရာမ2မှတ်ရမယ်เนาะအဲ့တော့ရန်ကုန်လုံးထည့်လိုက်တယ်မှန်တော့တစ်မှတ်တိုးသွားတယ်နောက်တစ်ခါ AR ရဲ့မြို့ကပသိမ်လို့ထည့်လိုက်တယ်မှန်တော့နောက်ထပ်တစ်မှတ်တိုးပါတယ်ဆရာမနှစ်ပုတ်လုံးမှန်တော့2မှတ်ရတယ်အဲ့တော့နောက်တစ်ခါ program ကိုပြန် run ကြည့်အောင်เนาะပြန် run ကြည့်တဲ့အခါမှာတပုတ်ကိုဆရာမမှားဖြည့်ကြည့်မယ်เนาะအခုရန်ကုန်ကတော့မှန်တော့တစ်မှတ်ရတယ်မှားရင်ဘာလုပ်ပါဆိုတဲ့ action ကိုသတ်မှတ်ပြီးသွားပြီအဲ့တော့ဒီမှာအဖြေကိုဆရာမမှားထည့်လိုက်တယ်ဆိုလို့ရှိရင်เนาะဘာဖြစ်သွားလဲဆိုတော့အမှတ်တစ်မှတ်အလျှော့ခံလိုက်ရပြီเนาะခုနတစ်မှတ်ရတယ်မှားသွားတဲ့အကြောင်းတစ်လျှော့လိုက်တော့တစ်ထည့်တစ်နှုတ်တော့3ညပြန်ဖြစ်သွားတယ်အခုလောက်ဆိုလို့ရှိရင်တော့ခင်ဗျားတို့တွေဒီ if else block ပေါ့နော် if else လေးတွေရဲ့သဘောတရားကိုနားလည်မယ်လို့ထင်ပါတယ် if ကဒီ condition မှန်ခဲ့လို့ရှိရင် then ဆိုလို့ရှိရင်ဒီမှာဒီ action တစ်ခုလုပ်မယ်ဒီမှာဆိုရင်တော့အမှတ်တိုးထားတယ် else ကကြတော့အပေါ်က condition မမှန်ခဲ့လို့ရှိရင်เนาะအဖြေမမှန်ခဲ့ရင်ဒီအမှတ်ကိုဆရာမဒီမှာ -1 ဆိုပြီးတစ်လျှော့ထားတဲ့ဟာကိုလုပ်ထားတယ်เนาะအဲ့တော့ကလေးတို့အားလုံးဒီ decision ချတဲ့ program လေးတွေရေးလို့ရမယ်ထင်ပါတယ်เนาะအဲ့တော့ဆရာမဒီနေ့သင်ခန်းစာကိုဒီနေရာမှာပဲရပ်ပါမယ်အဲ့တော့ကလေးတို့ကအိမ်မှာဘာဆက်လုပ်ထားမလဲဆိုရင်ဒီမှာကြံခဲ့တဲ့เนาะတိုင်းနယ်ပြည်နယ်တွေမြန်မာပြည်မြေပုံထဲမှာတခြားတိုင်းတွေပြည်နယ်တွေရဲ့မြို့နယ်တွေကိုအခုဆရာမဒီမှာရန်ကုန်နဲ့ AR တွေရေးပေးထားတဲ့ပုံစံအတိုင်းပဲထပ်ပြီးတော့ပုံလေးဆွဲပြီးတော့မေးကြည့်လို့ရတယ်ဖြည့်ကြည့်လို့ရတယ်အမှတ်တွေတိုးလို့ရတယ်ရှော့လို့ရတယ်เนาะကိုကြိုက်တဲ့အမှတ်ပေးစီမင်းစနစ်ကိုလည်းကလေးတို့ဟာကလေးတို့တီထွင်ပြီးတော့ထည့်ကြည့်လို့လည်းရပါတယ်เนาะအဲ့တော့အဓိကဒီမှာသုံးစီစဉ်နေတာကဒီ if else block လေးတွေရယ်เนาะဒီ condition အောက်ကဒီ if else block ပေါ့နော်ဒီဟာလေးတွေသုံးကြည့်စီစဉ်တယ်နောက်ဒီ operator အောက်ကဒီအပေါင်းတို့အမြောက်အစားလေးတွေဒီမှာကြီးတာငယ်တာညီတာစစ်တဲ့ဟာလေးတွေเนาะအဲ့ဒါလေးကိုကျွန်မစမ်းပြီးတော့သုံးကြည့်စေချင်ပါတယ်အဲ့တော့အားလုံးပဲအဆင်ပြေကြမယ်လို့မျှော်လင့်ပါတယ်เนาะ bye bye